တဦးတယောက်ရဲ့ယုံကြည်ကိုယ်ွယ်ရာကိုမထိခိုက်စေဘဲဘက်ဆုံပြေဆုံတဲ့ပညာသင်ကြားပေးနိုင်ရေးဟာအမေရိကန်စာသင်ကျောင်းတို့ချို့မှာအခက်အခဲစင်ခုံမှုတစ်ခုအဖြစ်နဲ့ရှိနေစေဖြစ်ပါတယ်။ဒါပေမဲ့လည်းအမေရိကန်ပြည်သူမှာအတိမတ်ပြုထားတဲ့အစ္စလမ်ဘာသာအခြေခံကြောင့်140ရှိပါတယ်။မစ္စရီပြည်နယ်ကကျောင်းတစ်ခုကိုကိုယ်တိုင်တွားရောက်လေ့လာခဲ့တဲ့ဖြူရီသတင်းကြား Greater Kansas City ကအစ္စလာမ်ဘာသာရေးအခြေခံကျောင်းမှာကျောင်းသား200လောက်တက်ရောက်နေကြပါတယ်။ ဒီထောင်ခဲ့တာပါဒါပေမဲ့ဒီကျောင်းကိုတက်ဖို့ဒါမှမဟုတ်ဒီကျောင်းမှာအလုပ်ရဖို့အတွက်အစ္စလာမ်ဘာသာဝင်တယောက်ဖြစ်ဖို့မလိုအပ်ပါဘူးနိုင်ငံလုံးဆိုင်ရာအသိမှတ်ပြုဒီပုဂ္ဂလိကကျောင်းမှာမစ္စရီပြည်နယ်ကကျောင်းများစုနဲ့တူညီတဲ့သင်ယူညွှန်းနှံကိုအသုံးပြုသင်ကြားပြီးတော့ဘာသာရေးဆိုင်ရာသင်ယူနဲ့အာရဗ်ဘာသာစကားကို ထပ်လောင်းသင်ကြားပေးပါတယ်ပညာရေးပိုင်းမှာတိုးတက်မှုရှိတာကိုတွေ့ရပါတယ် ကျမသမီးကအရင်နှောင်းအတင်းချအားနေပါတယ်အခုတော့သူကတနိုင်ငံလုံးတင်ချပြိုင်ပွဲတော်ဝင်ပြိုင်နေပါပြီလို့ကျောင်းသားမိပါတူကပြောဆိုသွားတာပါသူကသူ့ရဲ့တာသမီ300ဆလုံးကိုဒီကျောင်းမှာအထားပါတယ်ကျောင်းမှာဘာသာယုံကြည်မှုနဲ့တရားကိုတရားရိုင်းပင်းကူညီတတ်တဲ့စိတ်တွေရှိလာစေတဲ့ပတ်ဝန်းကျင်တစ်ခုတိစောက်ထားတာကိုတွေ့ရတယ်လို့သူကပြောပါတယ် ဒီလိုပတ်ဝန်းကျင်တစ်ခုဖန်တီးတိစောက်ဖို့အရေးအသွေးပြေးွားတယ်ဆရာဆရာမတွေငားရဲနာမှာအခက်အခဲတွေရှိတယ်လို့ကျောင်းဆရာမကြီးကပြောပါတယ် ကျွန်တော်ကတော့ကွန်ပျူတာဆိုင်ယန့်စ်ကြိုက်တယ်ဆော့ဖ်ဝဲအင်ဂျင်နီယာဒါမှမဟုတ် AI ဉာဏ်ရည်တုနဲ့ဆိုင်တာမျိုးလေ့လာခြင်းပါတယ်အမေရိကန်နိုင်ငံမှာအသိမှတ်ပြု Islam ဘာသာအခြေခံကျောင်း40ရှိတဲ့အတဲဒီ Islamic School of Greater Kansas City ကလည်းတချောင်းပါဝင်ဖြစ်ပါရှင်